အလုံးမိတ်လာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြုံဆုံပါရစေဒီကနေ့ရနောက်ဆုံးရအခစားတင်းလေးကိုကြည့်ရမယ်ဆိုတော့ဘာစီလိုနာတင်းရဲ့အုတ်ခါဘာသိုမေယူကတော့ဩခရာယာဒုကနေထွက်ခွာဖို့ ရဝေဆုံးဖြတ်ခဲ့ပြီးနောက်မနိညာကထုတ်ပြန်ကြေညာခဲ့ပြီးဖြစ်ပါတယ်58နှစ်ရွယ်ရှိတဲ့ဘာသိုမေယူဟာ2014ခုနှစ်မှာဘာစီလိုနာရဲ့ဥခရာယာတုကိုစတင်တောင်းယူခဲ့တာပါအဲဒုံကဥခရာပေါင်းဖြစ်တဲ့ဆန်ဒရိုရိုဆယ်ရဲ့လက်ထောက်ဥခရာပေါ်ဒူဥခရာဖြစ်တောင်းယူရကဆန်ဒရိုထွက်သွားပြီးတဲ့အချိန်မှာယာယီဥခရာဖြစ်ခဲ့တယ်နောက်ပြီးတော့2015ခုနှစ်မှာသူကဥခရာယာတုကိုရွေးချယ်ခံခဲ့ရပြီးနောက်အခု6နှစ်ကြာမှဘာစီလိုနာအသင်းနဲ့လမ်းခွဲသွားပြီးသူနဲ့အတူပဲဘိုးအဖွဲ့ဝင်အားလုံးလေးနှုတ်ထွက်သွားတယ် ကြပ်ဖြစ်ပါတယ်အဓိကက barthomeu ဥဆောင်တဲ့ဘောဘဖွဲ့ဝင်ကို club thin ရဲ့ member တွေအလုံးက low confidence ပုံမှာပြည်သက်ဒီဘက်က club thin ဘက်ကနိုင်ရသွားတဲ့အတွက် barthomeu တယောက်နောက်ဆုံးမှနှုတ်ထွက်သွားကြတာပါဒီမတိုင်ခင်မှာ barthomeu ဟာသူဥက္ကရာရာဒူးကို6နှစ်တာကာလအတွင်းမှာအောင်မြင်မှုအနေနဲ့ La Liga ဖလား၄ချိန်ရတယ်ဒီဥရောပ Super ဖလားတို့ကမ္ဘာ့ club champion champion league ပါဝင် trouble ပါရခဲ့တယ်ဒီဘာစီနားအတင်ကာဥရောပ Super League ဆိုတဲ့ပြိုင်ပွဲတစ်ခုကိုဝင်ရောက်ရှင်ပြိုင်ဖို့သူ approve လုပ်ခဲ့တယ်လို့ပြောထားတယ်ဒါအပြင် FIFA က အဲ့ဒီထုတ်ပြန်ထားတဲ့ကမ္ဘာ့ကလပ်ချန်ပီယံရှစ်ပြိုင်ပွဲ format အစ်တမှာလဲဝင်ရောက်ရှင်ပြိုင်ဖို့ကိုပါသူအပူလုတ်ခဲ့ပြီးအစားပလုတ်ခဲ့တယ်ဆိုပြီးတော့ဖော်ပြထားပြီးဖြစ်ပါတယ်။နောက်တစ်ခုကတော့နာမည်ကျော်စူပါစတားခရစ်စတီယာနိုရొနယ်ဒိုကဘာစီလိုနာရဲ့ပွဲကိုသူကလွဲချော်သွားပြီးဖြစ်တဲ့အတွက်ကြောင့်သူအနေနဲ့နောက်ထပ်ဘယ်ပွဲစဉ်တွေလွဲချော်မလဲကြည့်ရအောင်ပါ။ရొနယ်ဒိုဟာအောက်တိုဘာ27ရက်နေ့မှာကိုဗစ်ဖြစ်တဲ့ National Team မှာ isolate လုပ်နေရင်းကဒုတိယကျင်းထပ်စစ်တဲ့အခါမှာလဲသူထပ်ဖြစ်တယ်။အခုမင်းညာကနောက်ဆုံး reserve ထွက်တဲ့ဒီ Champions League ခံရမယ့်အချိန်မှာ positive ဖြစ်တဲ့အတွက် บาร์เซโลนาเนี่ยปวยก็ดูล่วยบีดาบิเมดิซีดีเอมาတော့နှစ်ပွဲထပ်လွယ်မယ်ပီဂျီယာအသင်းရဲ့အဝေးကွင်းပွဲနဲ့နောက်ลาซิโอเนี่ยကံမဲအဝေးကွင်းနှစ်ပွဲသက်တိုင်လွယ်မယ်ဆိုတော့စုစုပေါင်းကိုဗစ်ဖြစ်လိုက်တာဟာသူ9ပွဲလောက်လွယ်သွားတယ်ပေါ်တူဂီเนี่ยတစ်ပွဲยูเวนตุส6ပွဲပေါ့စုစုပေါင်း9ပွဲထိလွယ်ချော်သွားရိဖြစ်ပါတယ်နောက်တစ်ခုကတော့မနေ့ညကကစားခဲ့တဲ့ဥရောပแชมเปี้ยนลีกပွန်းပါ ဒီရေမက်ထရစ်အသင်းကမွန်ချန်ကလာဘတ်ကိုနှခုစီတေချသွားတယ်။အဲ့ဘွဲမှာပထမပိုင်းအပြီးမှာဝိုင်းရင်တိုက်စစ်မှုကရင်ဘန်ဇီမာကသူတို့ရဲ့နောက်ခံလူဖရိုလမ်မန်ဒီကိုဗာပြောလဲဆိုတော့ဖြစ်နိုင်ရေဗီနီရှက်ဂျူနီယာကိုမပေးပါနဲ့သူတို့ရှီကိုပဲပေးပါ။အခုဗီနီရှက်ဂျူနီယာကသူတို့အသင်းနဲ့စာကြည့်ဘက်ဒဂူတယောက်တည်းဒဂူကောင်းစံပြီးကစားနိုင်တယ်ဆိုပြီးပြောထားတယ်။ဒါကို CCTV မှာရော image တွေမှလည်းတွေ့ရတယ်။ဘန်ဇီမာကိုယ်တိုင်ပြောထားတာတကယ်တော့လည်းဟုတ်တယ်ဗျာဗီနီရှက်ဂျူနီယာကအရန်ကိုဒူကောင်းစံတဲ့သူတယောက်တည်းကစားတဲ့အခါမှာတီးမ်နဲ့မကစားတဲ့အခါမှာမလိုပဲအမှားတွေအများလို့နေတယ် ကျောင်း viniche junior ကိုတိုင်လည်းအဲ့မှာရှိနေတယ်ဒါပေမဲ့သူကိုယ်ပြောထားတာမပေးပါနဲ့ viniche junior ကိုမပေးပါနဲ့သတို့ကိုပဲပေးပါသူတို့ပေးပြီးတော့မှပဲဂိုးတင်ဖို့တိုက်စစ်ဆင်ဖို့သူတို့လှုပ်မယ်ဆိုပြီးပုံစံမျိုးပြောထားတာဒါဟာကစားမအတယောက်ကိုဒီလိုပြောတာကတော့ပြင်းထန်တယ်ဒါပေမဲ့ပြဿနာက viniche junior ကလည်းအသက်16 20ပဲရှိတယ်ဗျာဒီခြေတီးလေးတယောက်နေနဲ့လမ်းလှုပ်တင်တဲ့အနေထားမှာသူဟာအသေးနဲ့စွမ်းကျင်ပတ်တကူတော်ကြီးပဲလှုပ်နေတဲ့အခါမှာဒီဝိုင်းကြီးကစားမတွေကိုတိုင်မှပြောရတဲ့အထီဖြစ်လာတယ်ဗျာနောက် psg အသိင်းရဲ့နမေကျော် super sa kilian mbappe ကတော့ရီယာတီမှာ real madrid ကိုပြောင်းဖို့အားလုံး agreement ဖြစ်သွားပြီတေချာပေါက်ပြောင်းမယ်အတွင်းသတင်းတွေကတည်တယ်လက်ရှိနေထားရ IMC sport ဆိုတဲ့ media ကဖော်ပြထားလို့ပရိသတ်ရဲ့မက်ထရိုသတင်းသားကနေတွဲပြီးဖော်ပြထားတာပါလက်ရှိနေထားရ20နှစ်ရှိတဲ့ကီလီယန်အမ်ဘာပီက real madrid ကိုပြောင်းရွှေ့ချင်ဘလောက်ဆိုတာတော့မဖော်ပြပေမဲ့ပြောင်းရွှေ့ချင်တခုနဲ့သူပြောင်းဖို့သဘောတူသွားပြီ real madrid ကအားလုံးပြောင်းဖို့ဒန်းဖြစ်သွားပြီဆိုပြီးတော့သူတို့ကတော့ဖော်ပြထားတာတွေ့ရပါတယ်တခါပရီးမီးယားလိဂ်မှာဒိုင်းရံပြည်တနာတွေများစွာဖြစ်နေတဲ့ဒီလက်ရှိချန်ပီယံလီဗာပူးတင်းကတော့နောက်ထပ် ဆိုးရိမ်တဲ့ပြဿနာတွေထပ်ပြီးရင်ဆိုင်နေရတယ်အဲ့ဒါကစန်တာဘတ်အဖြစ်တုံးနေတဲ့ကွင်းလယ်ကစားသမားဖာဗီညိုပါဒန်ယာထပ်ရသွားတယ်ဗာဂျယ်ဗန်ဒိုက်တန်ရတာတယ်တစ်ဖက်ကဂျူမာတစ်တန်ရတာတဲ့အချိန်ဒွေဂျန်လိုဗရန်ကိုလည်းရောင်းလိုက်တဲ့အချိန်မှာဖာဗီညိုပါဒန်ယာရသွားတာဟာလီဗာပူးအတွက်တော်တော်ကိုကံဆိုးသွားတယ်တိတ်ပြီးတော့မပြင်းထန်မှုဆိုရင်နှစ်ပတ်နဲ့၄%ကြာမယ်ပြင်းထန်တဲ့ကောင်တွေဆိုအများကြီးကြာမယ်ကျွန်တော်တို့ဟာရီဂိန်းဆိုရင် လာကွေးတုံးလာလာတို့ကြာသွားတဲ့အထူးရှိတဲ့တို့တော့ဒါအစိုးဝါးဆုံးနေတဲ့ပေါ့အသက်တာဆုံးကနှစ်ပတ်နဲ့၄ဘတ်ချာကြာမှာဆိုတော့ဒီညမှာလီဗာပူးကအိုင်းလေးကဒီဖေဘီညူရဲ့နေရာမှာအသက်60နှစ်ရွယ်ရှိတဲ့ right wing လဲဆိုတဲ့ခြေတေးလေးကိုထည့်လိုက်တယ်ဒီခြေတေးလေးကလွန်ခဲ့တဲ့6လလောက်ကနန်လီကလပ်မှာကစားနေတဲ့သူကအခုလောလောဆယ်ဒီဟာဒီလဲကြာရောချန်ပီယံလိပြိုင်ပွဲမှာပါပါဝင်ကစားကွင်းရတဲ့အထူးဖြစ်လာခဲ့ပါတယ်လက်ရှိကမ္ဘာဘောလုံးဖွဲချိုအိုခရာ FIFA ကတော့ COVID ကာလအတွေ့မှာကလပ်သင်းတွေကို support လုပ်နေတဲ့အခြေ COVID ကာလအတွေ့မှာအားလုံးကိုတည်ထားဖို့ ਨੇ ယောဂါကို တီတီချာချာဂယူဆိုင်ကိုပြောထားတယ်ဒါပေမဲ့သူကိုယ်တိုင်ပါကိုဗစ်ဖြစ်နေတယ်ဆိုတော့ကိုဗစ်ရောကကုဆက်ခံထားရလို့သူကိုယ်တိုင်ကလည်း self isolate လုပ်နေရပြီးတော့တီးခြားနေထိုင်နေရတယ်။နောက် Everton အသင်းက Lucas Digne ပေါ်ဟိုတနေ့ကထုတ်ခံခဲ့ရတယ်။ဆော့အောက်တန်တဲ့ပွဲမှာ Kaiwoka Pitar ကိုအနောက်ကနေတက်နှင်းလိုက်လို့ဆိုပြီးတော့ WJC ပြီသူကဒိုင်းရဲ့အနီထုတ်ခဲလိုက်တယ်။ဆိုတော့ Everton ကဒီပြည့်ရမှာ၃ပွဲပဲခံရမှုကိုသူတို့အနေနဲ့လုံးဝမလိုချင်တဲ့အတွက်ကြောင့် Lucas Digne ရဲ့အယူခံကိုသူတို့ဝင်လိုက်တဲ့အခါမှာနောက်ဆုံးမှတော့ Lucas Digne ကိုတိုင်တပွဲပဲပယ်ခံရတဲ့အတွက်အဲကြောင်သူအနေနဲ့ပြ ရဲ့ပါဝယ်권ရရှိမှာပါ။ Manchester United ကလည်း Dayot Upamecano ဆိုတဲ့ RB Leipzig ရဲ့နောက်ခံလူကိုခေါ်မယ်။ Lamyaadi မှာ Dayot Upamecano ရဲ့သူ့ရဲ့ယောက်ျားဆ ajou ကပေါင်တန်း 60k နဲ့38ဒသီကြာသွားမယ်။ဒီနေရာမှာ Dayot Upamecano ကိုယ်တိုင်ကလည်း Lamyaadi မှာထိတ်တန်းအတင်းတဲသိန်းကိုပြောင်းွှေ့ကစားပွဲရှိတယ်လို့သတင်းတွေထွက်တဲ့အခါမှာ United ကသူ့ရဲ့ တို့ကြီးစာကြုတ်ကိုအသက်သွင်းပြီးရအောင်ခေါ်ယူပြီး activate လုပ်ပြီးတော့ခေါ်ယူသွားမယ်လို့ပေါ်ပြထားတယ်။ Borussia Dortmund ရဲ့နီးပြလူစီယမ်ဖာကဗာပြောလဲဆိုတော့သူတို့ရဲ့လူငယ်ကစားမဂျီရန်ဆန်ချိုခြေစမ်းချသွားတဲ့အခြေအနေကအပြောင်းအရွှေ့ဈေးကွက်ထဲမှာ Manchester United နဲ့သတင်းတွေကြောက်လို့ဆိုဆိုတယ်။ Manchester United ကိုပျောင်းဖို့အင်္ဂလန်ကိုပျောင်းဖို့သူကြိုးပမ်းခဲ့တယ်။ဒါပေမဲ့အခုလောလောဆယ်မှာဘောလုံးပေါ်ကိုအာရုံစူးစိုက်မှုအားနည်းလာတဲ့အတွက်အခုနောက်ပိုင်းမှာသူရဲ့ဖုံသီးတတာကြာသွားတယ်ဆိုတဲ့အကြောင်းကိုတော့သူက ဝေဘန်ပြစ်တည်ပြောချတာရပြီ။အေဗာတန်အသင်းကအခုလိုလိုစင်မှာဂုဒမာဂျော်ဒန်ပီဖူကလည်းသူ့အနေနဲ့လီဗာပူးကဗာဂျီဗန်ဒိုင်းရဲ့ဖြည့်ရမှာသူ့ဘောကူပြစ်တည်ဝေဘန်မှုတွေအရှမ်းများတယ်။အထူးသဖြင့်မာဆေးဆိုင်မှာနေနေတဲ့သူ့ကိုရန်လူကြတဲ့လူတွေအသက်ရဲ့ချင်းချောက်တဲ့အထီးရှိတဲ့ချင်းချောက်မှုတွေရှိလာတဲ့အတွက်နောက်ဆုံးမှာကိုယန်တော့ဘော်ဒီဂတ်တည်တောင်သူငားထားရတယ်သူ့ရဲ့မိသားစုမှာရောအမျိုးသမီးရောသူ့ကိုယ်တိုင်းမှာဘော်ဒီဂတ်တည်ငားထားရတဲ့အဖြစ်တည်းလို့ပြောထားတယ်။နောက်တစ်ခုကတော့အခု Brighton မှာအခုရမ်းခြေစွမ်းပြနေတဲ့ Chelsea ရဲ့လူငယ်ကစားသမားလေး Lamdi ပေါ့ဗျာ။ဒီ Lamdi ကလက်ရှိမှာ ဒါအဆီရှိတဲ့ခြေစွမ်းမျိုးကိုပြသနေတော့ဘိုင်ယမ်မြူးနစ်အသင်းကခေါ်ဖို့လောက်လာတယ်ဘိုင်ယန်ကအခုတော့ရှောင်းကျူးပတ်နေတဲ့အခြေဖြစ်တန်ကတော့သူတို့ရဲ့ကစားမကိုဆက်ထိန်ထားနိုင်မှုစာချုတ်တိချုပ်ဆုပ်ဖို့ပြုလုပ်နေပါတယ်လက်ရှိနေထိုင်ရဘိုင်ယန်ကသာတရားဝင်ကန်လန်းခဲ့ရင်တော့မှညှင်းဆန်သွားဖို့ရှိတယ်ဆိုပြီးဖော်ပြထားတာဖြစ်ပါတယ်။အခုဘိုင်ယမ်မြူးနစ်အသင်းကတော့ဘီကဲနစ်ကချန်ပီယံလိပြိုင်ပွဲမှာပွဲစဉ်ဇက်တိုက်9ပွဲရပြီးချန်ပီယံဖြစ်ခဲ့တယ်။စုစုပေါင်းဥရောပပြိုင်ပွဲမှာ17ပွဲဇက်နိုင်ခဲ့တယ်။အခုလောလောဆယ်မှာနောက်ဆုံးအနေနဲ့သူတို့ကနောက်ထပ်အုပ်စုပွဲ2ပွဲနိုင်နေတဲ့ Atletico Madrid ကိုလည်းနိုင်တဲ့အဖြစ် locomotive moscow ကိုလည်းအဝေးကွမှနိုင်ခဲ့တဲ့အတွက်သူတို့ဟာချန်ပီယံလိပြိုင်ပွဲတိုင်းတစ်လျှောက်မှာ73ပွဲဇက်တိုက်နိုင်တဲ့စံချိန်ကိုတင်နိုင်ခဲ့တယ်ဒါဟာ ဘယ်ကလက်အသင်းမှမလုံးနိုင်တဲ့ဆန်ကျင်ကိုဓာစီဖလေရဲ့ဘိုင်ယန်ကအကောင်းဆုံးစွမ်းဆောင်ပေးခဲ့တာပါအာဆင်နယ်အသင်းမှချန်လက်ချင်းခံရတဲ့တွင်လေးကစားမမက်ဇက်ဥဇီကတော့ဘိုလုံမှာပအဝင်ရှင်ပြိုင်ွင့်မရပဲသူ့အနေနဲ့ချာဒီလုတ်ဒီကိုတော့ဆက်ပြီးလုတ်နေတယ်မြောက်လန်ဒန်မှာရှိတဲ့ကလိငယ်တွေကကြောင်းမှာစားတဲ့အစားတောက်မီတွေကိုသူကလှူတန်းတယ်ကုလလော့ဇံမှာကလိငယ်ထောက်နေဟာစားအစားတောက်ဘူးတွေကိုသူလူလန်းတာတဲ့အပြေမာကက်ရက်ရှိုးရဲ့ကမ်ပိန်းမှလည်းသူ့အနေနဲ့ပါဝင်ဖို့လုတ်နေကြောင်းနဲ့မြောက်လန်ဒန်မှာရှိတဲ့အချားကြောင်းတွေကိုသူထပ်ပြီးလှူသွားမယ်နန်လီကလပ်နဲ့သူပေါင်းပြီးတော့တွဲ ပြီးတော့ night bridge ရေးတာမှရှိတဲ့ဒီចောင်းနေမှလဲသူထပ်ပြီးလှူသွားဖို့ရှိတယ်လို့ပြောထားတယ်ကျွန်တော်ပရိသတ်တွေကတော့သူ့ကိုကိုင်းတဲ့ကိုအမြန်ဆုံးပြန်ဝင်စီခြင်းဘယ်မဲ့အာဆင်နယ်နဲ့သူ့ဂျာမဖြစ် بوا ခဲ့တဲ့ဖြစ်ရတဲ့ဂျောင်းလုံးဝကိုပြန်လာဖို့ခတ်သွားတာပါနောက်တစ်ချိန်တည်းမှာပဲအာဆင်နယ်သိရဲ့နီပြမီခေအာတီတာကနောက်ခံလူတယောက်ဖြစ်တဲ့ဝီလျံဆလီပါကိုပါပြန်သုံးရမယ့်အခြေအနေမျိုးရှိတယ်လက်စာနဲ့ဘွဲမှာပာယူနေတဲ့သူ့ရဲ့ပာယူနေတဲ့တွေကြောင်းနောက်တန်းမှာဝီလျံဆလီပါလို့လူငယ်ကစားမတယောက်ကိုပြန်သုံးဖို့သူစဉ်းစားထားပြီတဲ့ဒါကြောင့်ဝီလျံဆလီပါဟာအာဆင်နယ်သိနေတဲ့ my body มา mike adida เปลี่ยนเล่นโตยบูเพริญนี่ดาเลยဖြစ်ပါတယ်เชลซีအသင်းကဂုဒမမန်ဒီโกအာကိုနေရပြီဒါပေမဲ့ မန်ဒီမရောက်လာတဲ့အချိန်အချစ်ချယ်ဆီကလက်ကျင့်ကွင်းမှာခပ်ပါဝီဇာဘလာဂာနဲ့ဂိုးသမားရီလီခပါရရဲ့ဆွမ်းဆောင်ရေးဟာဒီဝိုင်းရီဂိုးသမားကြီးဖတ်တချက်ဆွမ်းဆောင်ရေးတတော်နိုင်နေလို့ပြောထားတယ်ဗျာဆိုတာကဖတ်တချက်က37မိနစ်ရှိပြီးအနားယူပြီးတော့မှအခုချယ်ဆီသင်းမှာ training ပြန်စပြီးတော့ nest street တွေပြန်နေတင်ကြားပေးတဲ့အချိန်မှာသူကတော့မှခုနလက်ရှိချယ်ဆီရဲ့ဂိုးသမားနှစ်ယောက်ရဲ့ training တဲ့ပိုကျူးစားတယ်ပို့ပြီးတော့ပိုကောင်းတယ်လို့ပြောထားတယ်မန်ဒီကတော့ခုလိုတဲ့မှာ friend lampaey ရဲ့နံပါတ်1ပါဒါကိုပြောခဲ့တဲ့သူကအရင်ကချယ်ဆီမှာအရင်ဂိုးသမားဖြစ်ရှိခဲ့တဲ့ mark shawarza ပြကြောနေတာပါ Chelsea အတွက်ဝိုင်းငေါခံလူတီယာဂိုဆီလ်ဘာကိုတော့ချန်ပီယံလိဂ်မှာခြံခဲ့တယ်သူရဲ့အဓိကယူရဲချက်ကဒဏ်ရာပြဿနာအချို့ရှိတယ်အဓိကကသူ့ကိုပရီးမီးယားလိဘောလုံးမှာပြန်သုံးဖို့အတွက်သူတို့ထားရတာပါဆိုတော့ပရီးမီးယားလိဘောလုံးမှာတော့လမ်းပတ်နေတဲ့တီယာဂိုဆီလ်ဘာကိုတုံးနိုင်မှာဖြစ်တယ်ဆိုတဲ့အကြောင်းပြောထားတယ်ဒါက Tottenham Hotspur ရဲ့နည်းပြဂျိုဆီမိုညိုက ကွင <S ess> ်းလယ်ကစားမဒယ်လီအာလီနေနဲ့ဒီထက်ပိုစူးစမ်းမှုရှိဘူးဆိုရင်တော့သူ့အသင်းမှာပေါင်ကွင်းရာဘိုစိတ်ကူးမရင်နဲ့လို့သူပြောထားတယ်လက်တော့နေထားရဒယ်လီအာလီဟာမူရစီယိုပိုချက်တီနိုလက်ထက်မှာပထမတီးမ်ရှိမှာအရင်ဆုံးရွေးချယ်ခံရတဲ့ကစားမပါဒါပေမဲ့ နေ Now, morning, ာက်ပိုင်းမှာပုံမှန်ကစားကွင်းရပြီးတော့ခြေစွမ်းမတက်လာတဲ့အပြင်ပေါ်ဖော်မန့်ကအရင်ကြတဲ့အချိန်မှာသူကလည်းလုံးဝကိုမကြိုးစားတဲ့ခါမှာသူ့ရဲ့အခြေအနေတော်တော်လေးဆိုးဝလာတဲ့ခါမွေးညိုကိုယ်တိုင်းကဒယ်လီအလီကိုပြီးခဲ့တဲ့နှစ်တကပြောထားတယ်။ဒါပေမဲ့သူကိုယ်တိုင်းနားမထောင်တဲ့အတွက်အခုလောလောဆယ်မှာသူဟာတိတိတ ዛ သာလုံးဝကစားကွင်းမရတော့ဘဲရောင်းထုတ်ပို့ထီတောင်စဉ်းစားနေပြီဖြစ်ကြောင်းပြောထားပါဗျ။နောက်တစ်ခုကတော့ Manchester City က Kevin De Bruyne ပြန်လာတာဟာအသင်းအတွက်အရင်ကိုအေးပါတယ်ဆိုပြီးတော့ Real Madrid ကချီးကျူးလိုက်တယ်။ဟိုတနေ့က De Bruyne က Champions League ပွဲမှာရေးပါတဲ့ twin goal နို့ ကိုဒီပရိုင်နာဖန်တီပေးခဲ့တဲ့အရာအရေးကြီးတဲ့အချိန်မှာကက်ဘရင်ဒီပရိုင်နာဟာဘလောက်ထိအရေးပါကြောင်းမန်ချက်စတာစီးတီးရဲ့တိုက်စစ်ပိုင်းအတွက်တကယ့်ကိုလိုအပ်တဲ့ကစားမတယောက်ဖြစ်ကြောင်းကိုမားရစ်ကချီးကျူးခဲ့တာပါမန်ချက်စတာစီးတီးရဲ့ တိုင်စီမူဂါဘရီရယ်ဂျေဇူးကစာချူအခွဲလို့လို့ပဲဒဏ်ရရနေတယ်ဆိုတော့ဂျေဇူးကိုကလပ်တင်ဘက်ကပြန်လာဖို့မျောလင်းထားပေမဲ့သူ့ရဲ့ဒဏ်ရာကမသက်သာသေးတော့အခုထပ်ပြီးအတိုင်းအတာတစ်ခုဒီစောင်းရမယ် ready မဖြစ်သေးဘူးဆိုပြီးတော့စတီရဲ့ဆေးဖွဲပွင့်တောင်ရှိသူတွေကကြေကြာထားတာဖြစ်ပါတယ်နမေဂျိုဘော်လွန်သမားဟောင်းကြီးဒီဂိုမာရာဒိုနာက isolate လုပ်နေရ self isolate အဓိကကသူ့ရဲ့ body cut မှာ covid လို့ဖြစ်နိုင်တဲ့ symptom တွေပေါ်ပြထားတဲ့လက္ခဏာရက်တွေပေါ်လာတဲ့အတွတ်သူကိုယ်တိုင်လဲကုဆတ်ယောဂခံရရမယ်အခုပြင်သူတို့လိုအသက်ကြီးလက်ကြီးနေတောက်ကြနေမှာ60ပြည့်မယ်လက်ရှိနေသားရသူလည်းကျမကြီးကဝေးဖြစ်တဲ့အတွက်ကြောင့်သူ့အနေနဲ့ isolate လုပ်ပြီးတော့ ကူဗီယောကာကူဆတ်မှုခံရမှုမရှိအောင်လုပ်နေရတယ်ဆိုပြီးတော့ပေါ်ပြထားပါတယ်။နောက်တစ်ခုကတော့တောက်ကြန်နေပါပဲကျွန်တော်တို့ရဲ့မြမဂုံဆောင်အောင်လာအန်ဆန်က네ဒါလန်ဖိုက်တာရိုင်နီးယားဒူရိုက်တာနဲ့ဖိုက်ရမယ်။ဒီနေရာမှာစင်ကူနိုင်ငံကမှချင်းပါမဲ့ပွဲမှာကျွန်တော်တို့အောင်လာကတော့အဲ့ဒီချင်းပါမဲ့ပွဲစဉ်ရဲ့နောက်ဆုံးပွဲပါ။အဲ့ဒီမှာအချားပွဲတွေအပါဝင်ပွဲတွေအများကြီးရှိတဲ့အတွက်ကြောင့်ဒီကျွန်တော်တို့မြမဆန်တို့ချင်း9နိုင်ငံမှပွဲစဉ်တွေကိုစတင်ထိုးမှဖြစ်ပါတယ်။ဆိုတော့1 championship ကနေလူကြီး200နဲ့250ကျတ်တက်ပြီးတော့ဝင်ကွင်းပြေးထားပါတယ်။ဆိုတော့လက်ရှိမှာအောင်လာက ဟုတ်တဲ့နေ့ကအင်တာဗျူးတခုမှပြန်ပြောတာတယ်မြန်မာနိုင်ငံကပေးသက်တွေကို အားလုံးပျော်ရွှင်စေမယ့်ຢာလက်မျိုးကိုပဲသူရောက်အောင်ဆွမ်းဆောင်ပြီး delivery လုပ်မယ်သူ့ရဲ့အကြီးကအာတာချက်ဖြစ်တဲ့ခြေထောက်ကန်ချက်ဒီလက်တီချက်တွေနဲ့ဒီ rider ကိုအနိုင်ယူသွားမယ်လို့ပြောထားတယ်ဗျတဖက်ကချုပ်ွက်နဲ့အနိုင်ယူမယ်ဆိုပြီးသူ့ကိုအပြန်လန်တုံ့ပြန်ထားပေမဲ့ချုပ်ွက်ကိုလည်းသူ့အနေနဲ့အရင်ကတေချာပြင်ဆင်လေ့ကျင့်ထားသလိုအယံမောင်းကောင်းတဲ့ပြိုင်ဘက်တွေအယံမောင်းကောင်းတဲ့လေ့ကျင့်ပေါ်လေ့ကျင့်ပတ်တီကောင်းကောင်းလေ့ကျင့် train ထားသလိုခါတိုင်းထက်ပိုပြီးသူ့အနေနဲ့ခံနိုင်မှုအားပိုရှိတဲ့အတွက်သူ့အနေနဲ့ဒီပွဲမှာလည်းအာတာချက်တွေနဲ့အနိုင်ယူသွား အเมลကိုပြောထားတယ်ဗျဆိုတော့ Rinderia Director ကတော့လက်ရှိမှာ12ပွဲဆက်နိုင်ထားပြီးတော့ရှုံးပွဲမရှိစံချိန်တင်ထားသူပါ One Championship မှာလည်းနောက်ဆုံးမှာ Leandro ကိုနိုင်ထားတာပါအောင်လာကလည်း One Championship မှာပြိုင်ဘက်ကြီးနေတဲ့ဒီနှစ်ထပ်ကွင်း Champion ဖြစ်ပါတယ်ဆိုတော့ပိဋ္တတ်ဒီမျောလင်းထားတဲ့အောင်လာအန်ဆန်းရဲ့ပွဲကတော့တောက်ကြณีမှာဒီမှာစံတို့ချင်းည9:00မှာစတင်မှာဖြစ်ပါတယ်ဆိုတော့ပိဋ္တတ်ဒီအားလုံးနဲ့အနှိုင်းရဖို့မျောလင်းထားကြမှာပါဒီနှစ်စီဇန်ကိုဒီမှာပဲဆုံးတက်ပြစေအားလုံးကိုခြေစူးကြပါမယ်ဗျ